တရားထုတ်တယ်ဆိုတာကိုယ်ခန္ဓာကိုယ်ကြီးရဲ့အကြောင်းကိုအမှန်တိုင်းသိအောင်လို့အထောက်အထားကိုယ်ခန္ဓာကိုယ်ကြီးရဲ့အကြောင်းကိုအမှန်တိုင်းသိမှလောဘဒေါသငြိမ်းပါကိုခန္ဓာကိုယ်ကြီးရဲ့အကြောင်းကိုအမှန်တိုင်းမသိတော့ဒီခန္ဓာကိုယ်ကြီးရဲ့ပုံမှန်ဆွဲလန်းကြတယ်မမောကြတယ်အဲ့ဒီဆွဲလန်းမှုမမောမှုတွေကြောင့်ပဲဆင်းရဲဒုက္ခတွေဖြစ်ကြတာဆင်းရဲဒုက္ခတွေချုပ်ငြိမ်းသွားဖို့အတွက်ဒီခန္ဓာရဲ့ပုံမှန်ဆွဲလန်းမမောမှုလို့ဆိုတဲ့သမှုရိယသစ္စာတဏှာလောဘကိုပယ်ရှားပစ်ဖို့လိုတယ်ဆွေလမ်းမမုံမှုဆိုတဲ့သမှုရိယသစ္စာတဏှာလောဘကိုပယ်ရှားဖို့အတွက်ဒီခန္ဓာကြီးရဲ့အကြောင်းတွေကိုအမှန်တိုင်းသိဖို့လိုတယ်။ဒီတော့ဒီခန္ဓာကြီးကဘယ်လိုသဘောရှိတော့ဒီခန္ဓာကြီးကမတည်မြဲတဲ့သဘောရှိတယ်အနိစ္စသဘောရှိတယ်စဉ်းစားကြည့်နော်။မွေးဖွားလာတဲ့အခုချိန်ထိအောင်အဆင့်အဆင့်ပြောင်းလဲလာခဲ့တာ။ကလေးလေးဘဝကနေတစ်နှစ်ပြီးတစ်နှစ်ပြီးဆုံးလာလိုက်တာအရွယ်မျိုးမျိုးကိုဖြတ်သန်းလာတဲ့အရွယ်မျိုးမျိုးကိုဖြတ်သန်းလာရင်လည်းဒီရွယ်ထိရောက်လာခဲ့တယ်အဲ့ဒီလိုနဲ့ပဲဘဝတစ်ခုပြီးဆုံးသွားအောင်မှာပဲဒီမတီမြဲတဲ့အနေဆာသဘာဝကိုအသေးစိတ်သိမြင်ဖို့လိုတယ်အခြေရင်တိုင်းပြီးဆုံးလိုက်နေတယ်ဆိုတာကိုနားလည်ဖို့လိုတယ်ဖြစ်လာတဲ့သဘောတွေကပြီးဆုံးသွားနေတယ်ဖြစ်လာတဲ့သဘောမှန်သမျှဘယ်ဖြစ်ချင်းတရားမှတည်မြဲနေတယ်ဆိုတာမရှိဘူးရံကင်းရှိသမှုရိယဓမ္မသဗ္ဗန္တနိရောဓဓမ္မတိတဲ့ဘာတွေပဲဖြစ်လာဖြစ်လာဖြစ်လာတဲ့သဘောမှန်တယ်များအကုန်လုံးဖြုတ်ကြောက်ချုပ်ပြောင်းသွားကြမှာစဉ်းစားကြည့်နော်ဆိုကြပါစို့ဘဝမှာမြင်ရတယ်ဆိုတာတွေဖြစ်နေတယ်အဲ့ဒီမြင်တယ်ဆိုတာတွေကလည်းပဲမြင်ပြီးပြီးသွားတာပဲနောက်ထပ်အစ်စ်ထပ်ပြီးမြင်တာတွေဖြစ်တယ်အဲ့ဒီအစ်စ်ထပ်ပြီးတော့မြင်ရတာတွေလည်းတည်မြဲနေတာမဟုတ်သူလည်းပြီးသွားတာမြင်မှုတွေကထပ်ဖြစ်တယ်ဖြစ်တိုင်းလည်းပြီးဆုံးပြီးဆုံးသွားတာအဲ့လိုပဲကြားရတာတွေလည်းကြားပြီးပြီးသွားတယ်။နောက်ထပ်ပြီးတော့ကြားတယ်။အဲ့ဒီအစ်စ်ထပ်ကြားရတဲ့သဘောကလည်းတည်မြဲနေဝင်မရှိဘူး။သူ့လည်းပဲချုပ်ပြောင်းသွားတာပဲ။ဒီလိုနဲ့ထပ်ကြားတယ်။ကြားတိုင်းပြီးဆုံးချုပ်ပြောင်းသွားတာကြီးပဲ။မပြီးဆုံးတဲ့ကြားခြင်းဆိုတာမရှိပါဘူး။အခုဦးဇင်းရဲ့နှုတ်ကထွက်နေတဲ့အတန်တွေကိုကြားနေရတယ်။အတန်တွေကလည်းဖြစ်လာပြီးပျောက်သွားတယ်။နောက်ထပ်အတန်ဖြစ်လာတဲ့အကြောင်းတွေကရှိနေတော့အတန်တွေကထပ်ဖြစ်တယ်။ဖြစ်တိုင်းတော့အဲ့ဒီအတန်တွေကလည်းချုပ်ပြောက်သွားတာပဲ။အတန်တွေချုပ်ပြောက်သွားတဲ့အဲ့ဒီအတန်ကိုကြားတယ်ဆိုတဲ့သောတဝိညာဉ်ကြာတိစိတ်လေးတွေကလည်းချုပ်ပြောက်သွားတာပဲ။အတန်နဲ့ကြားတဲ့သဘောလေးတွေချုပ်ပြောက်သွားမှုဟာသတိထားကြည့်မယ်ဆိုရင်အလွန်ထင်ရှားတယ်။အဲ့လိုပဲဦးဇင်းတို့နတ်နေရတယ်။အရာဓာတ်တွေစမ်းသောက်ရတယ်။တွေ့ထိမှုတွေဖြစ်တယ်။အတွေ့အကြံတွေဖြစ်တယ်။ကိုဦးဇင်းပြောလိုက်တာ6မျိုးမြင်ခြင်းကြားခြင်းနှမ်းရှူခြင်းစားသောက်ခြင်းတွေ့ထိခြင်းတွေ့ကြံခြင်းဒီ6မျိုးဖြစ်နေတယ်။ဘာတွေပဲဖြစ်ဖြစ်တည်မြဲနေတယ်ဆိုတာမရှိဘူး။အဲ့ဒီ6မျိုးဖြစ်နေတာကိုအကြောင်းပြုပြီးတော့စိတ်ထဲမှာချမ်းသာခြင်းဆင်းရဲခြင်းဝမ်းသာခြင်းဝမ်းနည်းခြင်းဒီလိုသဘာဝတရားတွေဖြစ်နေတယ်။ဒီခံစားချက်ဝေဒနာတွေဟာလည်းပဲတည်မြဲနေတာမဟုတ်ဘူး။ဒါလည်းပဲဖြစ်ပေါ်လာပြီးတော့ချုပ်ပြောက်သွားကြတာ။အဲ့လိုတည်မြဲမှုမရှိတာဒီခန္ဓာရဲ့သဘောအမှန်ပဲအဲ့ဒီသဘောအမှန်ကိုအမှန်တိုင်းသိအောင်လို့ဒီခန္ဓာကိုယ်မှာဘယ်လိုသဘောတွေပဲဖြစ်လာဖြစ်တိုင်းသတိဝိရိယနဲ့တည်နေအောင်ကြိုးစားနေရတာဒါကိုပဲတရားအထုတ်တယ်လို့ခေါ်တာပါပဲဒါကြောင့်ဘာတွေပဲဖြစ်တိုင်းသိအောင်ကြိုးစားနေရတာဒီခန္ဓာမှာဖြစ်နေတဲ့သဘာဝတရားတွေကိုဘယ်သဘာဝတရားတွေကိုပဲဖြစ်သူ့အရှိသဘောအတိုင်းတည်နေအောင်ကြိုးစားရသစ္စာဘုရားကဒီခန္ဓာကြီးရဲ့အကြောင်းကိုအမှန်တိုင်းသိအောင်လို့ရှုထောင့်မျိုးစုံကနေရှုကြည့်နေဖို့သင်ကြားပေးထားတာပဲ။ဥမာအာနာပါနဆိုရပါစို့။ဒီဝင်သက်ထွက်သက်ဝင်လေထွက်လေကိုဝင်တိုင်းထွက်တိုင်းသတိထားခိုင်းတယ်။ဒီဝင်လေထွက်လေရဲ့ဝင်မှုထွက်မှုကဒီခန္ဓာကြီးရဲ့အလွန်ရေးပါတဲ့အစီပိုင်းတစ်ခု။ဒါကိုသတိထားပြီးတော့တစ်ဆက်သိနေအောင်ကြိုးစားရတယ်။ဝိဝုရှင်ဘုရားကြီးသင်ပြပေးတဲ့အတိုင်းပြောရရင်တော့ဝင်လေဝင်တိုင်းထွက်လေထွက်တိုင်းနာသီးပြားတနေရာရဲ့ကိုထိခိုက်ပုတ်တိုက်ပြီးတော့ဝင်ထွက်သွားရတယ်။အဲ့ဒီထိတဲ့နေရာလေးကိုစိတ်ဆိုင်ပြီးတော့ဒလဇက်ဖြစ်ပေါ်နေတဲ့ထိမှုသဘောလေးကိုဒလဇက်ဖဲတည်နေအောင်ကြိုးစားရတယ်။ရိုးရိုးလေးပဲ။ဝင်လေဝင်တိုင်းထိတဲ့ထိတိုင်းတည်အောင်ကြိုးစားရတယ်။ထွက်လေထွက်တိုင်းထိတဲ့ထိတိုင်းတည်အောင်ကြိုးစားရတယ်။ဝင်လေဝင်တိုင်းထွက်လေထွက်တိုင်းထိမှုသဘောလေးတွေဖြစ်တယ်အဲ့ဒီထိမှုသဘောလေးတွေဟာဒီခန္ဓာကြီးရဲ့ဖြစ်ပေါ်နေတဲ့သဘာဝတရားတွေကထင်ရှားဖြစ်နေတဲ့သဘာဝတရားတစ်ခုပဲအဲ့ဒီထိမှုသဘောကိုတည်တည်နေခြင်းအဖြစ်လည်းပဲ
ဒီခန္ဓာရဲ့မတည်မြဲတဲ့အနိစ္စသဘောကိုနားလည်သွားနိုင်တာဒါကြောင့်ဝင်လေဝင်တိုင်းထီတိုင်းသိအောင်ကြိုးစားကြရထွက်လေထွက်တိုင်းထီတိုင်းသိအောင်ကြိုးစားကြရဒီအလုပ်ဟာထိုင်နေတဲ့ထိုင်နေတုန်းသာလုပ်လို့ရတာမဟုတ်လျောင်းဆက်နေတဲ့အချိန်မှာလည်းလုပ်လို့အဆင်ပြေတာပဲဝင်လေထွက်လေကိုသိဖို့ကြိုးစားတဲ့အခါမှာဦးဇင်းတို့ဝင်လေလေးဝင်သွားဖို့အားမစက်ရအောင်ထွက်လေလေးထွက်သွားဖို့အားမစက်နဲ့နော်ဝင်လေထွက်လေရဲ့ထိမှုကသာသိဖို့အားစက်ရဝင်လေဝင်သွားဖို့အားမစက်နဲ့ထွက်လေထွက်သွားဖို့အားမစက်နဲ့ဝင်လေထွက်လေရဲ့ထိမှုကသာသိဖို့အားစက်ရဝင်လေထွက်လေဆိုတာဒီခန္ဓာကြီးရဲ့အလိုလျောက်ဖြစ်နေတဲ့သဘောဝတရားကြီးတစ်ခုပဲမဝင်အောင်မထွက်အောင်အောင့်ထားလို့မှမရပဲကိုစဉ်းစားကြည့်နော်ဝင်ဖို့ထွက်ဖို့ဘာမှကြိုးစားစရာမလိုအိတ်နေတဲ့အချိန်မှာဝင်နေထွက်နေတာကိုစဉ်းစားကြည့်ပေါ့။ဘာကြိုးစားရလဲ။သူ့ဘာသာသူဝင်ထွက်နေတာ။ဒါကိုကိုကသိအောင်ကြိုးစားရတာ။ဝင်လေဝင်တိုင်းထီတယ်၊ထီတိုင်းသိနေအောင်ကြိုးစားရတယ်။ထွက်လေထွက်တိုင်းထီတယ်၊ထီတိုင်းသိနေအောင်ကြိုးစားရတယ်။အဲ့ဒါလို့ကြိုးစားနေလို့ရှိရင်ဒီထိမှုသဘောလေးတွေဟာတတိပီးတတိဆင်းဆက်မပြတ်ဖြစ်ပေါ်သွားတယ်ဆိုတာကိုသိနိုင်တယ်။ထိမှုသဘောအစ်တစ်ခုဖြစ်လာတိုင်းဖြစ်လာတိုင်းသူအရင်ဖြစ်ခဲ့တဲ့ထိမှုသဘောတွေတစ်ခုပြီးတစ်ခုချုပ်ပြောက်လိုက်နေတယ်ဆိုတာကိုလည်းသိနိုင်တယ်။ဒါဒီခန္ဓာကြီးရဲ့အကြောင်းကိုအမှန်တိုင်းသိအောင်ကြိုးစားအထုတ်တဲ့နီလန်းနေတဲ့ကနီလန်းတစ်ခုပဲ။ဒီနည်းနဲ့ကြိုးစားရင်လည်းပဲဒီခန္ဓာရဲ့အနိစ္စဒုက္ခအနတ္တသဘောတရားအမှန်တွေကိုအမှန်တိုင်းသိနိုင်တာ။ဒီခန္ဓာကြီးရဲ့အကြောင်းကိုအမှန်တိုင်းသိအောင်နီးမျိုးစုံနဲ့ကြိုးစားရတာပဲ။ဒီခန္ဓာကိုယ်ကြီးဟာသွားရထိုင်လျောင်းဆိုတဲ့ဣရိယာပုကြီးလေးမျိုးမှာတစ်မျိုးမျိုးနဲ့နင်းနေတယ်ဒါကိုလည်းအမှန်တိုင်းသိအောင်ကြိုးစားရမှာဒီလိုသိအောင်ကြိုးစားတဲ့ဤကိုဦးဇင်းတို့သတိပဋ္ဌာန်ပါဠိတော်မှာဣရိယာပဌပပဆိုပြီးတော့အထင်ရှားမြတ်စွာဘုရားဟောထားတာသွားနေရင်လည်းသွားနေတယ်လို့သိရမယ်သွားနေတဲ့အချိန်မှာခန္ဓာကိုယ်ကြီးရဲ့သွားနေတဲ့အနေအထားပေါ်မှာသတိထားပြီးတော့အမှန်တိုင်းသိနေရခြေဘဝနေခေါင်းအထိတကူလုံးသွားနေတဲ့အချိန်မှာဘလို့ဖြစ်နေတယ်လဲဘယ်လိုလှုပ်ရှားနေတယ်လဲဒါကိုသတိထားပြီးတော့သိနေရသွားနေတဲ့အချိန်မှာခြေတော့တွေဘလို့လှုပ်ရှားနေတယ်လေခြေတော့တွေကြွတက်လာပုံနေရှေ့လှမ်းလိုက်ပုံနေဖိပြီးနင်းချလိုက်ပုံနေဩဒီလိုနဲ့တလန်းပြီးတလန်းလှမ်းသွားနေတယ်ဩဒါကိုဖြစ်နေတဲ့အတိုင်းအသေးစိတ်တိနေရမယ်လက်တွေအာယူပြီးတော့လွှဲနေပုံနေလှုပ်ရမ်းနေတာတွေခြေလမ်းတိုင်းခြေလမ်းတိုင်းခန္ဓာကိုယ်ကြီးရဲ့လှုပ်ရှားနေတာတွေသွားနေတဲ့အချိန်မှာတကူလုံးရဲ့ဖြစ်ပေါ်နေတဲ့အနေအထားမျိုးစုံကိုအသေးစိတ်တိနေအောင်ကြိုးစားရမြန်မြန်ကြီးမသွားနဲ့နော်အရန်နှင်းနှင်းကြီးလည်းမသွားနဲ့ပုံမှန်ထက်နည်းနည်းလေးနှေးပြေးသွားရင်လည်းကြိုးစားကြည့်နော်ဝိရိယထက်ထက်တန်တန်နဲ့တစ်ဆက်သိနေအောင်ကြိုးစားကြည့်အဲ့လိုကြိုးစားမယ်ဆိုလို့ရှိရင်ဒီခန္ဓာကိုယ်ကြီးရဲ့ရုပ်သဘာဝတွေကိုအမှန်တိုင်းသိမြင်လာမယ်လေးတဲ့သဘောတွေပေါ့တဲ့သဘောတွေလှုပ်ရှားယုံကန်နေတဲ့သဘောတွေထိမှုသဘောတွေဟောဒီသဘောတရားတွေကိုသိလာမယ်ဒီသဘောတရားလေးတွေဟာလက်နဲ့ကင်ပြလို့ရတာမဟုတ်နော်မျက်စိနဲ့ကြည့်လို့လည်းမမြင်ရစိတ်နဲ့သာသိနိုင်တဲ့ပရမတ္ထသဘာဝတရားတွေပဲအဲ့ဒါလို့လေးမှုပေါ်မှုလှုပ်ရှားမှုထိတွေ့မှုအစတာတွေကိုတည်နေရင်းနဲ့အဲ့ဒါတွေရမတည်မြဲမှုအိဋ္ဌသဘောတွေကိုသိမြင်လာနိုင်တယ်အဲ့ဒါလို့အိဋ္ဌသဘောတွေကိုသိလာရင်ဒုက္ခသဘောအနတ္တသဘောဒါတွေလည်းသိလာမှာဒါသွားနေရင်းနဲ့တရားရှုမှတ်နေတာဟိုဒီခန္ဓာကိုယ်ကြီးကအမြဲတမ်းသွားပြီးတော့နေနိုင်တာတော့လည်းမဟုတ်ထိုင်ခြင်းလာတဲ့အခါထိုင်ရပြန်တာပဲကုံမမှာပဲဖြစ်ဖြစ်ကရင်မမှာပဲဖြစ်ဖြစ်နော်ဒီနေရာမှာထိုင်ရတယ်အဲ့လိုထိုင်နေရင်လည်းထိုင်နေတဲ့အနေအထားပေါ်မှာသိထားပြီးတော့သိနေအောင်ကြိုးစားရမယ်ခြေချထိုင်မယ်ဆိုလို့ရှိရင်ခြေတောင်းနဲ့မြေကြီးနဲ့ထိနေတဲ့ဒါကိုသိနေတယ်တင်မနဲ့အခင်းနဲ့ထိနေတဲ့လက်ကပေါင်ပေါ်တင်ထိုင်လည်းလက်နဲ့ပေါင်နဲ့ထိနေတဲ့အဲ့ဒါတွေကိုသိနေရမယ်ထိုင်နေတော့မှတကူလုံးဘလို့ဖြစ်နေလဲဖြစ်နေတဲ့အတိုင်းသိနေဖို့ကြိုးစားရမယ်အဲ့လိုပဲဦးဇင်းတို့ရက်နေတဲ့အချိန်မှာလည်းပဲရက်နေတဲ့အနေထားပေါ်မှာသတိထားပြီးတော့နေရမှာသတိထားပြီးတော့သိနေရမှာရက်နေတဲ့အချိန်မှာတော့တခုလုံးရဲ့အလေးချိန်ကဟိုဦးဇင်းတို့ခြေပွားလေးနှစ်ခုဘောကိုရောက်နေတော့ခြေပွားနှစ်ဖက်မှာလေးတဲ့သဘောတွေထင်ရှားမှာပေါ့တခုလုံးအောက်ကိုဖိချနေတယ်လို့ဖြစ်နေတော့လေးလံတဲ့သဘောတွေခြေပွားမှာဖြစ်လာမှာဘူးလာတာတွေဖြစ်လာမယ်ဒါတွေကိုလည်းသိနေရတယ်ဟုတ်လေဖျားလေးတွေမှာသွေးတိုးလို့တင်းနေတာတွေကြက်နေတာတွေလေးနေတာတွေဒါတွေကိုလည်းသိလာနိုင်တယ်ရက်ပြီးတော့တတလေးနေပြီးတော့ဒီခန္ဓာမှာဘလို့သဘောတွေထင်ရှားနေတော့ဖြစ်နေတော့တတိလေးထားပြီးတော့နေကြည့်ပေါ့
ရက်နေတဲ့အချိန်မှာရက်နေတယ်လို့အမှန်တိုင်းသိနေရမယ်ဆိုတာလေးကိုပို့ပြီးတော့အသေးပဲပေါက်တော့စူးစမ်းအထောက်ကြည့်ပေါ့ရက်နေုံနဲ့မလဲဒီခန္ဓာကိုယ်ကြီးရက်ပြီးတော့လည်းအမြဲတမ်းနေနိုင်တာမဟုတ်ဘူးเนาะခန္ဓာကိုယ်ကြီးပြင်းမလာတဲ့အခါညောင်းညာလာတဲ့အခါเนาะလျောင်းဆက်ရတယ်ဆိုတာကိုလုံးကြရပြန်တာပဲအဲ့ဒါလိုလဲလျောင်းနေတဲ့အချိန်မှာလည်းပဲဒီခန္ဓာကြီးရဲ့လဲလျောင်းနေတဲ့အနေအထားပေါ်မှာသတိထားပြီးတော့သိနေရမှာပဲလဲလျောင်းနေဆိုတာအသက်သာဆုံးအနေအထားနဲ့နေနေတဲ့အချိန်လေးပဲအဲ့ဒီအချိန်မှာလည်းပဲဒီခန္ဓာကိုယ်ရဲ့ဖြစ်နေတဲ့အနေအထားတွေကိုအမှန်တိုင်းသိနေရမှာနော်ဒီခန္ဓာကိုယ်မှာဖြစ်နေတဲ့သဘာဝတရားတွေကိုအမှန်တိုင်းသိနေရခြေတော်ကနေခေါင်းထိနေရာတော်တော်များများကျန်းကျင်းနဲ့ထိနေပက်လက်အနေအထားနဲ့ကိုယ်အိတ်နေသလားတစောင်းအနေအထားနဲ့အိတ်နေသလားခက်ကွေးကွေးလေးအနေအထားနဲ့အိတ်နေသလားဘယ်လိုအနေအထားနဲ့ပဲအိတ်နေအိတ်နေအဲ့ဒါကိုသိနေအောင်ကြိုးစားရအဲ့ဒီတော့ဦးဇင်းတို့အနှစ်ချုပ်ပြီးပြောရလို့ရှိရင်ဒီခန္ဓာကိုယ်ကြီးဘယ်လိုပုံစံမျိုးနဲ့ဘယ်လိုအနေအထားမျိုးနဲ့ပဲနေနေအဲ့ဒါကိုဖြစ်နေတဲ့တိုင်းသိနေအောင်ကြိုးစားရမယ်။ယထာယထာဝပနတကာယောပနိဟိတောဟောတိတထာနံပဇာနာတိတဲ့ဒီခန္ဓာကိုယ်ကြီးဘယ်လိုပုံစံနဲ့ဖြစ်နေဖြစ်နေတဲ့အတိုင်းတည်နေတိုင်းသိနေရမယ်လို့ဆိုလိုတာ။အဲ့ဒီတော့ဒီခန္ဓာကိုယ်ကြီးဘယ်လိုပုံစံမျိုးနဲ့ပဲဖြစ်နေဖြစ်နေတဲ့အတိုင်းသိနေအောင်ကြိုးစားကြရမှာ။ဒါအလွန်သတိထားစရာကောင်းတဲ့ကမ္မထာနီးပဲ။ဘာလို့သတိထားစရာကောင်းတဲ့ကမ္မထာနီးလို့ပြောရတာတော့။လူအများစုကတရားအထုတ်တဲ့အလုပ်ကိုလုပ်တဲ့အခါမှာထိုင်ပြီးလုပ်နေတဲ့အချိန်လေးမှာပဲဝါယမစိုက်ကြ။เนาะဂယုတစိုက်ကြိုးစားကြ။ထိုင်ရကနေထသွားပြီးထလာပြီးဆိုတာနဲ့သိပြီးဂယုမစိုက်တော့ဘူး။သတိတွေကမထားကြတော့ဘူး။အသည့်တွေကမကတ်ကြတော့ဘူး။သတိလက်လွတ်ဖြစ်ကုန်ကြ။ပြောတာကကြည်လေ။တရားထိုင်လို့အချိန်ရှိပြီဆိုတော့ဘာပြောတော့။တရားဖြုတ်ကြဆိုတယ်တရားဖြုတ်လိုက်တာနဲ့ဘာတွေဖြစ်လာမတရားတွေဝင်လာတာပေါ့တတိလလွတ်ဖြစ်သွားတာနဲ့အတွေ့တွေဝင်လာမယ်မဖြစ်ခဲ့တာတွေကိုတွေးမယ်မဖြစ်သေးတာတွေကိုတွေးမယ်မဖြစ်ချင်တာတွေတွေးမယ်မဖြစ်ချင်နေတာတွေတွေးမယ်အဲ့လိုအတွေ့တွေဝင်လာတာနဲ့အဲ့ဒါကိလေသာကပါလာပြီအဲ့တော့တရားတွေကခဏခဏဖြုတ်နေတော့ဖြုတ်ထားတဲ့အချိန်တွေကလည်းများနေတော့အသိဉာဏ်ကဘယ်များဆန်းဆန်းဖြစ်တော့မလို့တရားတလဲမတရားတလဲသွားနေတော့မတရားတလဲတွေကလည်းများရနေတော့တရားကအားမကောင်းတော့ဘူးပေါ့ဒါကြောင့်တရားမဖြုတ်ဖို့လိုတယ်နော်တရားကိုဖြုတ်တယ်ဆိုမှတော့ဘယ်ကောင်းမလို့ဒါကြောင့်တရားဖြုတ်ပြီးနေတဲ့အချိန်တွေမများစီပဲနဲ့တတ်နိုင်ရင်တရားမဖြုတ်ဘဲနဲ့အချိန်တိုင်းဘာပဲဖြစ်နေဘလို့ပဲဖြစ်နေဒလဇက်တိနေမယ်ဆိုတဲ့မြင့်မြတ်တဲ့ခံယူချက်နဲ့ကြိုးစားကြရမှာဒလဇက်အတိဆက်နေအောင်သတိဆက်နေအောင်အဲ့လိုကြိုးစားနိုင်တဲ့လူတွေအသိဉာဏ်များရကြတာတရားအထုတ်တယ်ဆိုတာတကယ်တမ်းကအချိန်ကတ်သက်ချက်မထားရအောင်အိနေတဲ့အချိန်ကလွဲလို့အချိန်တိုင်းမှာအထုတ်ရမှာနေရာကတ်သက်ချက်မထားရဘူးဘယ်နေရာမှာပဲဖြစ်ဖြစ်အထုတ်ရမှာအနေထားကတ်သက်ချက်မထားရဘူးဘယ်လိုအနေထားမျိုးနဲ့မရှိအထုတ်ရမှာအဲ့လောက်ကြီးတော့စွတ်စွတ်မြဲမြဲကြီးလုပ်ဖို့တော့မလွယ်ဘူးနဲ့တူတယ်လို့အဲ့လိုမတွေးပါနဲ့နော်မြင့်မြတ်တဲ့အသိဉာဏ်ကိုရကျင်တယ်တကယ်ရကျင်တယ်ဆိုရင်တော့အဲ့ဒါဦးဇင်းတို့ကြိုးစားကြရမှာနေရာတိုင်းအချိန်တိုင်းအနေထားတိုင်းတော့သတိကပ်ပြီးတော့သိနေအောင်ကြိုးစားကြရမှာမဟာသတိပဋ္ဌာန်တော့တမ္ပဇိညာပပပိုင်းမှာဟောထားတာလေးကြည့်ပေါ့အဘိက္ခံနေပဋိက္ခံနေတမ္ပဇာနာဂါရီဟောတိရှေ့သွားတဲ့အခါမှာပဲဖြစ်ဖြစ်နောက်ဆုံးတဲ့အခါမှာပဲဖြစ်ဖြစ်သိလျက်နဲ့ပြုရမယ်တဲ့ဟောသိလျက်နဲ့ပြုရမယ်ဆိုတာလေးကိုသတိထားရှေ့သွားတာပဲဖြစ်ဖြစ်နောက်ဆုံးတာပဲဖြစ်ဖြစ်သိလျက်နဲ့ပြုရမယ်တဲ့အဲ့လိုပဲဦးရှင်တို့တဲ့တဲ့ကြည်တယ်တစောင်းကြည်တယ်ကိုရည်တဲ့ဆန်တဲ့ဒါတွေကိုလည်းသိလျက်နဲ့ပြုရမယ်တဲ့။ဟောတပိတ်သင်္ကန်းတွေကင်တဲ့အခါစားတဲ့တောက်တဲ့အခါကျင်ကြီးကျင်ငယ်ဆွတ်တဲ့အခါသွားတဲ့ရက်တဲ့အခါထိုင်တဲ့အခါအိတ်တဲ့အခါနိုးတဲ့အခါစကားပြောတဲ့အခါစိတ်စိတ်နေတဲ့အခါဘယ်လိုအခါမှာပဲဖြစ်ဖြစ်အဲ့ဒီဖြစ်နေတာကိုသိပြီးတော့ပြုရမယ်လို့အဲ့လိုမြတ်စွာဘုရားဟောထားတာ။ရိုးရိုးလေးပဲနော်။ဘာပဲဖြစ်ဖြစ်သိလျက်ပြုရမယ်ဆိုတာလေးအလွန်တရာမှမှတ်သားစရာဘာပဲဖြစ်နေတာတွေကိုသတိလေးထားပြီးသိနေရမယ်လို့နားလည်ရမှာအဲ့လိုသိနေတဲ့အခါမှာသိပြီးသားတွေကိုထားခဲ့။နောက်သိစရာတွေကဒလဇက်ဖြစ်နေတဲ့အတွက်ဆက်ဆက်ဖြစ်နေတာတွေကိုပဲသိနေရမယ်။သိပြီးသားကိုပြန်မတွေးပါနဲ့။ခုတင်လေးဖြစ်ခဲ့တာကိုတောင်းထားခဲ့ပါသူမရှိတော့ပါဘူး။တဘာဝတရားတွေဆက်ဆက်ဖြစ်နေတယ်။အဲ့ဒါတွေကိုဖြစ်တိုင်းသိနေရမယ်။ဒီလုပ်ငန်းစဉ်ကိုလွယ်တယ်လို့တော့ဦးဇင်းတို့မဆိုလိုပါဘူး။လွယ်လဲတကယ်မလွယ်ပါဘူး။ဘာဖြစ်လို့မလွယ်တာလဲဆိုတော့
တတန်တရာလို့မိမိရောရောပေါ့ပေါ့ဆာဆာနေခဲ့တဲ့အလိကျင်စူးကြီးကလွှမ်းမိုးထွားလို့မလွယ်ဘူးလို့ဆိုကျင်တာနော်တတန်တရာလို့မိမိရောရောနေခဲ့တယ်ဆိုတာတဲ့အခုကိုသိနိုင်တဲ့ဒီဘွားမှာကိုပဲကြည်လေခပ်ပေါ်ပေါ်ဖြစ်လို့ပဲနေနေတာနော်တတိနဲ့နေတဲ့အချိန်ကဘလောက်များများလို့တော့မိမိရောရောပေါ့ပေါ့ဆာဆာဖြစ်လို့ပဲနေနေကြတာဒီခန္ဓာကြီးရဲ့အကြောင်းကိုသိနေတဲ့စိတ်ဘလောက်ရှိခဲ့လဲနော်သိအောင်ကဘလောက်ကြိုးစားခဲ့လဲကိုကိုကိုပြန်မေးပေါ့ပြင်ဘက်ကအရာတွေကိုပဲစိတ်ဝင်စားပြီးပြင်ဘက်ကအရာတွေနဲ့ပဲဩပြင်ဘက်ကအရာတွေရဲ့အပေါ်မှာပဲသိအောင်စူးစမ်းရင်းနဲ့ရအောင်စူးစမ်းရင်းနဲ့အခြေအနေကုန်းလာရတာမလိုဒေါသလိုလောဘနဲ့ဘဝရိပ်မြုံကာကျိုးဆုံးခဲ့ဆိုတဲ့အတိုင်းပါပဲအာယုန်နေနဲ့တွေ့တိုင်းတွေ့တိုင်းမလိုရင်ဒေါသဖြစ်တယ်လိုရင်လောဘဖြစ်တယ်ဒါတွေနဲ့ပဲအခြေအနေကုန်းလာဘဝဇက်ခုမမလောဘဒေါသကြိုးဆွဲတိုင်းကပြရင်းနဲ့ကာကျိုးတွေဆုံးခဲ့တာပဲရှိတယ်မိမိရောရောပေါ်ပေါ်ဆာဆာရေသူမျိုးပြီးတော့နေလာကြတာအဲ့ဒီတော့အဲ့ဒီအလေးကျင့်စူးကြီးကအကြီးအကျယ်လွှမ်းမိုးနေတယ်ဒီအလေးကျင့်စူးကြီးရဲ့အရှင်ကအကြီးအကျယ်ရိုက်ခတ်နေတာတတိနဲ့နေတယ်ဆိုတော့ဒီအလေးကျင့်ကောင်းလေးကအခုမှပြုစုပြောထောင်ရတာအားကတိတ်မရှိသေးဘူးပေါ့အဲ့ဒီတော့ဘာဖြစ်တော့တတိလေးထားလိုက်ခဏနေတော့တတိကမရှိတော့ဗျာမို့လွတ်သွားပြန်ပြီမိမိရောရောနေခဲ့ခြင်းဆိုတော့အလေးကျင့်စူးကြီးကလွှမ်းမိုးနေတာကိုဒါကြောင့်ကိုယ့်ဘက်ကအားကောင်းအောင်ယုံကြည်မှုဆိုတဲ့တတ္တာခွန်အားကြိုးစားမယ်ဆိုတဲ့ဥရိယခွန်အားတတိခွန်အားတမာတိခွန်အားပညာခွန်အားဒီလိုခွန်အားတွေ ਨੇ ဒီခန္ဓာမှာဘာပဲဖြစ်ဖြစ်ဘလိုပဲဖြစ်ဖြစ်ငါတိပြီးတော့နေမယ်ဆိုတဲ့မြင့်မြတ်တဲ့ဒီလုပ်ငန်းစဉ်ကြီးကိုအထုတ်ကြရမှာခုဦးဇင်းတို့ပြောခဲ့တာရုပ်ကာယပိုင်းဆိုင်ရာနဲ့ပတ်သက်ပြီးတော့အထုတ်ပုံလေးကိုဒါအချင်းချုပ်လေးပြောလိုက်တာနော်ခန်းစားချက်ဝေဒနာတွေကိုဆက်ပြီးတော့သိရမှာရှိတဲ့နော်စိတ်ထဲမှာချမ်းသာတာတွေသောမဟုတ်ဆင်းရဲတာတွေဘယ်လိုခံစားချက်ဝေဒနာပဲဖြစ်နေတဲ့အတိုင်းကိုသိကိုသိနေရမှာအဲ့လိုပဲအတွေးတွေဖြစ်တဲ့ကောင်းတာတွေတွေးနေသလားအဆိုးတာတွေတွေးနေသလားဘာတွေတွေးနေသလဲဘယ်လိုတွေးနေသလဲအဲ့ဒီအတွေးတွေကိုလည်းပဲအမှန်တိုင်းသိနေအောင်ကြိုးစားရမှာနော်တရားထုတ်တယ်ဆိုတာဦးဇင်းတို့ခုလည်းပဲချမ်းချမ်းသာသာနေနိုင်ဖို့အထောက်ကြရတာနောက်မှလည်းပဲချမ်းချမ်းသာသာနေနိုင်ဖို့အထောက်ကြရတာ။နော်တရားအထောက်ချင်းကြောင့်အခုလည်းပဲချမ်းချမ်းသာသာနေရလိမ့်မယ်။နောက်မှလည်းချမ်းချမ်းသာသာနေရလိမ့်မယ်လို့ဆိုလိုတာ။အကျိုးကျေးဇူးအကြံဉာဏ်နှမျိုးလို့ဆိုကြပါစို့။နော်တရားအလုပ်ကိုအထောက်လို့ရှိရင်အခုလည်းပဲချမ်းချမ်းသာသာနေနိုင်လိမ့်မယ်။နောက်မှလည်းပဲချမ်းချမ်းသာသာနေနိုင်လိမ့်မယ်။ဟောအခုလည်းပဲချမ်းချမ်းသာသာနေနိုင်လိမ့်မယ်ဆိုတာနဲ့ပတ်သက်ပြီးတော့ဟောကိုယ်ခန္ဓာမှာဖြစ်နေတာတွေကိုတည်တည်နေခြင်းအဖြစ်ဒါကမှမဟုတ်ဦးဇင်းတို့ရဲ့စိတ်နှလုံးဟာအေးချမ်းမှုကိုရနိုင်တယ်။ဖြစ်နေတာတွေပုံမှန်သတိကပ်ထားလို့ရှိရင်ယာကဒေါသမောဟစတဲ့ကိလေသာတွေမဖြစ်နိုင်ဘူး။အဲ့ဒီအချိန်မှာယာကဒေါသမောဟကိလေသာတွေဖြစ်လို့မရဘူး။အဲ့ဒီလိုကိလေသာအပူတွေမရှိတော့အေးချမ်းမှုဆိုတာကိုရတာ။နောက်ကိလေသာနှိမ့်ဆက်တာကိုမခံရတော့တတ္တမှုဆိုတာကိုရတာ။ဒါကြောင့်သတိရှိနေတဲ့လူဟာအေးချမ်းတယ်။လက်တွေချမ်းသာတယ်။သတိမရှိဘူးဆိုရင်တော့ပူလောင်ရှုပ်ထွေးမှုတွေနဲ့နေနေရမှာပဲ။ကိုဘာဖြစ်လို့ဖြစ်နေမှမသိဘူးဆိုရင်တော့ဖြစ်ခဲ့တာတွေကိုတွေးမယ်ဟောမဖြစ်သေးတာတွေကိုတွေးမယ်အခုဘာတွေဖြစ်နေတယ်ဆိုတာကိုတော့မသိဘူးဖြစ်ခဲ့တာတွေတွေးနေရတာနဲ့မဖြစ်သေးတာတွေကိုတွေးနေရတာနဲ့အခုလောလောဆယ်ဘာတွေဖြစ်နေတယ်ဆိုတာကိုမသိဘူးဖြစ်ချင်နေတာတွေကိုတွေးမယ်မဖြစ်ချင်နေတာတွေကိုတွေးမယ်ဟောကိုဖြစ်ချင်တာတွေဖြစ်မလာတဲ့ကိစ္စတွေကိုလည်းတွေးမယ်ကိုမဖြစ်ချင်တာတွေဖြစ်လာတဲ့ကိစ္စတွေကိုလည်းတွေးမိမှာပဲဒါဆိုရင်တော့စိတ်တိုင်းမကြမှုတွေမကျေနပ်မှုတွေဩဒီလိုဒေါသတွေနဲ့ပူလောင်နေရမှာပဲ။အဆန့်ကျင်ဘက်အနေနဲ့ဦးဇင်းတို့စိတ်တိုင်းကြခဲ့တာတွေကိုလည်းတွေးမိမယ်။အဲ့လိုစိတ်တိုင်းကြခဲ့တာတွေတွေးမိမယ်ဆိုရင်တော့မမောမှုတွေဆွဲလန်းမှုတွေနဲ့ဒါညှဉ်းနှွမ်းရမှာ။ဒါကြောင့်သတိရှိမနေဘူးဆိုရင်တော့ကောင်းကိုမကောင်း။နောက်တစ်ခုကသတိရှိနေခြင်းအဖြစ်အသည့်အမြင်တွေမြင်မှလာပြီးတော့နောက်တစ်ချိန်မှာတွေ့ရမယ့်အဆင်မပြေမှုတွေကိုရင်ဆိုင်နေလိမ့်မယ်။နော်။သတိရှိခြင်းအဖြစ်နောက်မှချမ်းသာလိမ့်မယ်ဆိုတာလေးနဲ့ပတ်သက်ပြီးတော့အခုဒါပြောနေတာပါ။နောက်အဆင်မပြေမှုတွေကိုရင်ဆိုင်ရတဲ့အစွမ်းရင်ဆိုင်နိုင်တဲ့အစွမ်းတတ္တိဆိုတာမှန်မှန်ကန်ကန်သိတဲ့ဉာဏ်ပညာမှာပဲရှိတာ။မှန်မှန်ကန်ကန်သိတဲ့ဉာဏ်ပညာဆိုတာကလည်းပဲဒီခန္ဓာရဲ့သဘာဝတွေရဲ့ပုံမှန်ဖြစ်တိုင်းဖြစ်တိုင်းသတိထားပြီးတော့နေမှသာလင်ရနိုင်တာ။စဉ်းစားကြည့်နော်။ဘဝဆိုတာအဆင်မပြေမှုတွေတစ်ခုပြီးတစ်ခုတွေ့တွေ့နေရတဲ့သဘောရှိတယ်။အဆင်မပြေမှုတွေကရှေ့ကစီးကျိုးနေကြတာ။နော်အသိဉာဏ်နဲ့လို့ကံမကောင်းလို့တွေ့ရတဲ့အဆင်မပြေမှုတွေဆိုတော့အသာထားလိုက်အောင်လူတိုင်းလူတိုင်းတွေ့ရမယ့်အဆင်မပြေမှုတွေကိုစဉ်းစားကြည့်နော်ပတ်စံရှိရှိမရှိရှိပညာတတ်တတ်မတတ်တတ်နော်အတိုင်းဝိုင်းကောင်းကောင်းမကောင်းကောင်း
လူတိုင်းတွေ့ရမယ့်ဒုက္ခတွေဆိုတာရှိတယ်။ဘာတွေလဲ။စဉ်းစားကြည့်ပါဦး။အိုနာတေကွဲကန်နဲ့တွဲအမြဲနေတိုင်းရှုလို့အဘိနာတုံမှာမြတ်စွာဘုရားဟောခဲ့တဲ့အိုမှုနာမှုတေမှုကွဲကွာမှုတွေကိုပြောတာ။ဘောရရလို့ရလိုက်အိုရလိုက်မယ်။နာရလိုက်မယ်။တေရလိုက်မယ်။အကြောင်းအမျိုးမျိုးကြောင့်ကွဲကွာကြရလိမ့်မယ်။ရှင်တော်ကကိုပြုခဲ့တဲ့ကံတရားတွေရဲ့အကျိုးဆက်တွေကိုလည်းပဲခံရမှာပဲ။ဟောစဉ်းစားကြည့်ဘဝမှာနုပြုံမှုတွေဆိုတာကိုအကြာကြီးရတာမဟုတ်ဘူးခဏနဲ့ဩသွားကြတာပဲကျမ်းမာမှုတွေလည်းအကြာကြီးရနေတာမဟုတ်ဘူးနာကျင်မှုတွေခံကဲမှုတွေဆိုတာတွေ့ကြရတာပဲအကြောင်းမျိုးမျိုးကြောင့်အဲ့ဒါလိုပဲဘဝမှာနေနေကြရတယ်ဆိုတာအကြာကြီးနေနေကြရတာမဟုတ်ဘူးမကြခင်ပဲတည်ကြရမှာဒါပေမဲ့လူတွေကအကြာကြီးနေနေကြရလိမ့်မယ်လို့တွေးထားကြတာဘဝကိုအခိုင်အမာသဘောထားပြီးတော့နေနေကြတာပျက်စီးမဲ့အရေးကိုကောင်းတဲ့ကိုမထည့်ဘူးမေမေမောမောနေနေကြတာပါပဲ။ဘာပဲပြောပြောအကြာကြီးမနေကြရတာတော့သေးကြတယ်။မကြခင်မှာပဲသေးကြရမယ်။အဲ့လိုသေးပြီးဆိုတာနဲ့ကိုပဲသေးသေးသူပဲသေးသေးဒါကွဲကွာသွားကြရော။ကွဲကွာသွားကြရတာပဲ။ဒါဘဝရဲ့ဖြစ်ရိုးဖြစ်စဉ်သဘာဝကြီးပဲ။အလွန်လဲထင်ရှားတယ်။အလွန်ထင်ရှားပေမဲ့လို့တတိမမှုဂူးမမြင်ဆိုတဲ့အတိုင်းပဲတတိမရှိပဲမေမေရောရောပေါ့ပေါ့ဆန်းဆန်းဖြစ်တယ်လို့နေနေကြတော့ဒီထင်ရှားတာကြီးကိုပဲမသိနိုင်အောင်ဖြစ်နေတွေ့လာတော့မှမြပြူးဆံများနဲ့အထုဆံဖြစ်ပြီးတုံလုံးကြတဲ့ငူကြွေးကြတဲ့เนาะမခံနိုင်ကြဘူးဆင်းရဲကြတကယ်လို့သာဘဝရဲ့ဖြစ်ခြင်းကိုမှန်မှန်ကန်ကန်သိထားမယ်ဆိုရင်အဲ့ဒါလို့ဆင်းရဲတဲ့အကြောင်းမရှိဘူးခန္ဓာရဲ့ပုံမှန်သတိထားနေခြင်းအဖြစ်เนาะဒီခန္ဓာရဲ့အချိန်ချင်းခါကသိနေရတဲ့သဘောကိုသိနေရတဲ့သဘောကိုသိနိုင်ဖြစ်လာတဲ့သဘာဝတွေဘယ်သဘာဝမှတည်မြဲနေခွင့်မရှိဘူးဆိုတာကိုသိနိုင်တယ်။တဘဝထဲမှာကိုပဲအခါခါသိနေရတဲ့အဖြစ်ကိုသာဥစဉ်တို့တကယ်ပိုင်ပိုင်နိုင်နိုင်သိမယ်ဆိုလို့ရှိရင်တဘဝတစ်ခါသိရတဲ့အသေးကိုရင်မတိုင်းရင်မဆိုင်နိုင်တဲ့အကြောင်းမရှိဘူး။နော်။တဘဝထဲမှာကိုပဲအခါခါသိနေရတဲ့အဖြစ်ကိုသာတကယ်သိလို့ရှိရင်တကယ်သိနိုင်မယ်ဆိုရင်တဘဝတစ်ခါသိရတဲ့အသေးကိုကောင်းကောင်းရင်ဆိုင်နိုင်မှာပဲ။အဲ့ဒါလို့ရင်ဆိုင်နိုင်တဲ့အသည့်နော်ရင်ဆိုင်နေတဲ့ညံနေဆိုတာလည်းပဲဒီခန္ဓာရဲ့သဘာဝတွေကိုမှန်မှန်ကန်ကန်အောက်မေ့အမှတ်ရပြီးတော့တိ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 နေတယ်ဆိုတော့နော်တတိထားတဲ့လုပ်ငန်းစဉ်ကိုကြိုးစားမှပဲဒီအသည့်ဒီညံတွေကိုရနိုင်တာအဲ့ဒီအသည့်အဲ့ဒီညံတွေကိုရမှလည်းပဲဘဝဒုက္ခတွေကိုရင်ဆိုင်နိုင်မှာဟောဦးဇင်းတို့အင်္ဂုတ္တပါဠိတော်မှာဟောထားတာလေးတစ်ခုရှိတယ်ဥမှုနာမှုတွေကြုံလာပြီဆိုလို့ရှိရင်သူတော်ကောင်းတရားကိုကျင့်သုံးမှုမလွယ်ဘူးလို့အဲ့လိုအမိန့်ရှိတယ်ဇေနေနာခောပနာတရာယအဘိပုဒေနနတုကရံဗုဒ္ဓနာသာသနာမနတိကတုံတဲ့အဓိပ္ပာယ်ကမပြောတော့အသက်ကြီးလာလို့အိုးလာပြီဆိုလို့ရှိရင်ယသဝဘုရားရဲ့အဆုံးအမကိုနှလုံးသွင်းမှုမလွယ်ကူဘူးတဲ့ဟာနော်မလွယ်ကူဘူးလို့ပြောတာမဖြစ်နိုင်ဘူးလို့ပြောတာတော့မဟုတ်ဘူး။ဩမလွယ်ဘူးဆိုရင်တော့ခက်တာပေါ့။အဲ့ဒါလိုပဲဦးဇင်းတို့ဗျာဒိတေနာခောပနာဗျာဒိနာအဘိပုဒေနနတုကရံဗုဒ္ဓနာသာသနာမနတိကတုံတဲ့အသက်ကြီးလာလို့ပဲဖြစ်ဖြစ်ကျန်းမာရေးဖောက်ပြန်လို့ပဲဖြစ်ဖြစ်နာကျင်ခံခဲ့မှုတွေကြုံလာပြီဆိုရင်မြတ်စွာဘုရားရဲ့အဆုံးအမကိုနှလုံးသွင်းဖို့မလွယ်ကူဘူးလို့အဓိပ္ပာယ်ရတယ်။ဒီတော့ဘာလဲဒီအဓိပ္ပာယ်လေးတွေကနော်သူတော်ကောင်းတရားဆိုတာမအိုခင်မနာခင်ပဲအားထုတ်လို့ကောင်းတာ။အိုးလာပြီနားလာပြီဆိုရင်အားထုတ်ဖို့မလွယ်တော့ဘူးဆိုတဲ့အဓိပ္ပာယ်ပဲ။နော်နောက်ချက်နောက်တစ်ချက်ဟောတာလည်းပို့တော်စိတ်ဝင်စားတယ်ကောင်းသေးတယ်။ရှင်နဟံဓမ္မေနတမနာကတောဇေနကောပိဖာတုံဝိရိတာမိတဲ့အဓိပ္ပာယ်ကပါပြောတော့ငါဟာသူတော်ကောင်းတရားနဲ့သာပြည့်စုံရင်ဩလာတော်လည်းပဲချမ်းချမ်းသာသာနေနိုင်လိမ့်မယ်ဆိုတဲ့အတွေ့နဲ့သူတော်ကောင်းတရားကိုအထောက်ရမယ်တဲ့ဟောသူတော်ကောင်းတရားသာတကယ်ရှိထားမယ်ဆိုရင်ဩလာတဲ့အခါမှာဖြစ်လာမယ်အစဉ်မပြေမှုတွေကိုသာသာလေးကြော်လွှားသွားနိုင်လိမ့်မယ်ဆိုတဲ့အဓိပ္ပာယ်သူတော်ကောင်းတရားသာရှိမယ်ဆိုရင်ဩလာတော်လည်းပဲချမ်းသာတယ်လို့အဓိပ္ပာယ်ဆိုလိုတာဟုတ်ဘယ်လောက်အားရရစီအောင်စဉ်းစားကြည့်နောက်တစ်ခါပါပြောတော့ယေနဟံဓမ္မေနတမနာကတောဗျာတိတောပိဖာတုံဝိရိတာမိတဲ့ငါဟာသူတော်ကောင်းတရားနဲ့သာပြည့်စုံရင်နာလာတဲ့အခါမှာချမ်းချမ်းသာသာနေနိုင်လိမ့်မယ်ဆိုတဲ့အတွေးနဲ့လည်းပဲသူတော်ကောင်းတရားကိုအထောက်ရမယ်တဲ့သူတော်ကောင်းတရားနဲ့သာပြည့်စုံတဲ့ပုဂ္ဂိုလ်နော်သူတော်ကောင်းတရားနဲ့သာပြည့်စုံမယ်ဆိုရင်နာကျင်ခံခဲ့မှုတွေဖြစ်လာတဲ့အခါမှာတော့ချမ်းချမ်းသာသာနေနိုင်မယ်နားနေတော့လည်းပဲချမ်းသာတယ်ပေါ့အဲ့ဒီချက်တွေကိုကြည့်လို့ရှိရင်သူတော်ကောင်းတရားအလုံးမအားကိုးစရာကောင်းတယ်ဆိုတာထင်ရှားရတယ်အဲ့တော့အခုဦးဇင်းတို့ပြောခဲ့တဲ့အဆုံးအမလေးတွေကိုတိကျပြန်စဉ်းစားကြည့်အိုမှုနာမှုကြုံလာရင်မြတ်စွာဘုရားအဆုံးအမကိုနှလုံးသွင်းဖို့မလွယ်ဘူးဆိုတဲ့အချက်
Umu namu jung lado lebe tu do gong dia da shi yen chan da so a ni nai me so le a che di ne che bo. E di ne che te ga ba tamari che pche de. Umu namu jung la yem yo so a peye so ma go na long do mu mu lue bu so le a che go sen da yem pche. No, lom yem yed de a dui ma ne go ya ne. Ma u ma na de de a jue ma we ka mo ne a kwen yi shi da. U yi na bi so yen a kwen yi ga ne ba do bi. Da jang ka mo ne a kwen yi li ya ne do ma. Don't chale bo yi ji de so de a dui ma go ya ne. Now, the match goes in a yan in a dream mambo. Do the Ujino, Umu Namu Jonah do Leve, to the Vondi Ashi, and Chandas one in a should a teacher go sinaji. They are to Chia, the Chima, the Java, do ya met two carri, semi be moody to a conzo, pinsin, the gym, shit day, lulet the pop of my. They are to the other atomadawu, you know. Oh, and I got to carry in a dula de Kama, the Java, Jashuma, Luleve, Nale Donne. ဒါကြောင့်အဲ့ဒီအချက်ကလေးနှစ်ချက်ကိုအသေးချာလေးစဉ်းစားကြည့်တယ်အဲ့ဒီအချက်နှစ်ချက်တည်းကနောက်အချက်ဖြစ်တဲ့ဟောသူတော်ကောင်းတရားသာရှင်ဥမှုနာမှုဂျုံလာတဲ့အချိန်မှာချမ်းသာစွာနေနိုင်နေဆိုတဲ့ဒီအချက်လေးကိုအခြေခံပြီးနောက်ထပ်တစ်ခုလောက်ထပ်ပြီးတော့စဉ်းစားကြည့်ပါဦးဦးဒုက္ခနာဒုက္ခဆိုတာဘုရားရဟန္တာသူတော်ကောင်းကြီးတွေလည်းတွေ့ကြတာပဲအတိညာမရှိတဲ့ပုထုဇဉ်လူမိုက်တွေလည်း
တော့ဆင်းရဲတယ်။နားလည်းနေတော့ချမ်းသာတယ်။နားမလဲတော့ဆင်းရဲတယ်။နားလည်းတယ်နားမလဲဘူးဆိုတာလည်းပဲစစ်မှန်တဲ့အသိဉာဏ်ရှိတာမရှိတာကိုဆိုလိုတာနော်။ဆင်းရဲဒုက္ခနဲ့တွေ့တော့လည်းပဲအသိဉာဏ်ရှိတော့မဆင်းရဲဘူး။နော်ဆင်းရဲဒုက္ခနဲ့တွေ့လာတဲ့ခါမှာအသိဉာဏ်ရှိရင်တော့အကြီးအကျယ်ဆင်းရဲရလိမ့်မယ်။ဒါကိုအချိန်ခံပြီးတော့အများကြီးစဉ်းစားကြည့်။နော်အစဉ်မပြေမှုတွေလောကရန်တွေဒုက္ခတွေဒါတွေလူတိုင်းတွေ့ကြတာ။ဘဝရလာရင်ဘဝရဲ့ဒုက္ခတွေဆိုတာတွေ့ကြရတာပဲတွေ့ကြရတာကတော့တယောက်နဲ့တယောက်သိပ်မထူးလားเนาะအပေါ်ရောက်တော့ဖယ်ထူးမယ်လို့ထင်ရတယ်ဒုက္ခတွေ့ကြတာချင်းတူပေမဲ့လို့ရင်ဆိုင်ညဘုံချင်းနားလဲကြဘုံချင်းဖြတ်တန်းကြဘုံချင်းမတူဘူးသူတော်ကောင်းတရားသိတဲ့လူရဲ့ရင်ဆိုင်ဘုံကတစ်မျိုးသူတော်ကောင်းတရားမသိတဲ့လူရဲ့ရင်ဆိုင်ဘုံကတစ်မျိုးเนาะသူတော်ကောင်းတရားကိုသာတကယ်သိရင်ဒုက္ခတွေတွေ့လာတဲ့အခါမှာအကောင်းဆုံးရင်ဆိုင်နိုင်မှာပဲချမ်းချမ်းသာသာပဲရှိနေမှာပဲဒါကြောင့်လောကကြီးမှာသူတော်ကောင်းတရားကိုသိတဲ့အသိဉာဏ်တော့အာကိုတိုက်တာတန်ဖိုးရှိတာတခြားဘာမှမရှိဘူးအခုအဲ့ဒီအသိဉာဏ်ကိုရအောင်လို့ကြိုးစားနေကြစင်မှန်တဲ့အာကိုရာကိုရှာနေကြတာတန်ဖိုးအကြီးဆုံးရာကိုရှာနေကြတာအဲ့လိုမှန်မှန်ကန်ကန်နားလည်ပြီးတော့ဒီခန္ဓာမှာဘာပဲဖြစ်ဖြစ်အမှန်တိုင်းတိနေမယ်လို့ဆိုတဲ့ဒီမြင့်မြတ်တဲ့လုပ်ငန်းစဉ်ကြီးကိုကြိုးစားအထောက်ကြဖို့လိုတယ်ဒီလုပ်ငန်းစဉ်ရဲ့တန်ဖိုးကြီးပုံကိုနော်ယုံကြည်မှုခံခိုင်းမြင်းမြင်းနဲ့နော်ဒီလုပ်ငန်းစဉ်ကိုအလွန်ထက်သန်တဲ့လုံလဝိရိယနဲ့ကိုယ်ခန္ဓာမှာသတိထားခြင်းဆိုတဲ့ဒီအမှုမျက်ဆုံးသူတော်ကောင်းအလုပ်ကြီးကိုစူးစမ်းကြရမှာ